အားလုံးပဲမင်္ဂလာပါကျွန်တော်တငယ်ချင်းတို့ရေကဲကျွန်တော်ဒီနေ့မှာကျွန်တော်တငယ်ချင်းတွေကိုအိမ်မှာလူတိုင်းအလွယ်တကူလှုပ်ရှားနိုင်မဲ့မုံဖုတ်ဆက်မရှိလဲလှုပ်နိုင်မဲ့ပါမုံကာရမယ်ပူတင်းလုံနည်းကိုပြောပြမယ်နော်ကျွန်တော်ရဲ့ YouTube Channel ကို Like and Subscribe လုပ်ပြီးတော့အားပေးကူညီကြပါအောင်ခင်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့ကပါမုံ၄ချက်ကိုအနာသားတွေကိုလှိထုတ်ပြီးတော့အတုံးသေးသေးလေးလေးဖြစ်အောင်ကျွန်တော်လှိမယ်ပေါ့နော်ပြီးရင်ပါမုံအတုံးသေးသေးလေးတွေကိုကျွန်တော်တို့ကကျိတ်ဆက်ထဲထည့်ပြီးတော့မွားသွားတဲ့အထည်ကျိတ်ပေးပါမယ်ပြီးရင်ကတ်စတတ်ပေါ်ဒါအမုံကိုစပွဲတင်စွန်းနဲ့အမောက်သုံးစွန်းပကံလုံးနဲ့မှထည့်ပေးပါမယ်။ပြီးရင်ရေကိုစပွဲတင်စွန်းရှစ်စွန်းခန့်ထည့်ပေးပြီးတော့ရောပြီးတော့မှုပါမယ်ခင်ဗျာ။ကယ်လို့တချို့လူတွေအတွက်အနေတွေမှာကတ်စတတ်ပေါ်လာဝယ်ဖို့အခက်ခဲရှိရင်မထည့်ပါနဲ့ခင်ဗျာဒါပေမဲ့အနံ့နဲ့အရသာကတော့ကွာသွားပါလိမ့်မယ်ဒေအိုတလုံးကိုမီးပို့ပေါ်တင်ပေးပြီးမီးအေးအေးဖြင့်အပူပေးပါထို့နောက်တကြောကိုဇပွဲတင်စွန်းသုံးစွန်းခန့်ထည့်ပေးပါပြီးတော့ရေနှစ်စွန်းခန့်ထည့်ပေးပြီးတော့တကြားနဲ့အတူတူမီးအေးအေးဖြင့်လုံးဝကျော်သွားတဲ့အထိအမျိုးရောင်ရတဲ့အထိအပူပေးပါခင်ဗျာတကြားကိုအမျိုးရောင်ရသည့်အချိန်အပူပေးပြီးနောက်အိုးတလုံးမှာထည့်ပေးပြီးတော့ဖြန့်ခင်းပေးပါနောက်ထပ်ဒေအိုးတလုံးမှာနွားနို့နှစ်ခွက်ခန့်ထည့်ပေးပါပြီးနောက်တကြားကိုဇပွဲတင်စွန်းသုံးစွန်းအမောက်ခန့်ထည့်ပေးပြီးတော့ပွက်လာသည့်အထင်ထည့်အောင်အပူပေးပါပြီးတော့ကတ်စတတ်အရည်ကိုလောင်းထည့်ပေးပါကျိတ်ဆက်နဲ့ကျိတ်ထားတဲ့ပါမုံအမွှားကိုထည့်ပေးပါဖြည်းဖြည်းချင်းထည့်ပေးရပါမယ်ပြီးနောက်တစ်ဆက်ထဲမှာရောမွေပါမယ်အားလုံးကိုတမအောင်ရောမွေပေးပြီးပြီးရင်တကြားရည်တင်ထားတဲ့ပိုးထဲမှာတေချာဖြည်းဖြည်းချင်းလောင်းထည့်ပေးပါအပေါ်မျက်နှာပင်ညီဖို့အတွက်ကိုဇိုးလေးနဲ့တေချာညှိပေးပြီးအိုးကိုတေချာလေးခလောက်ပေးပါခင်ဗျပြီးတော့အိုးအချီတစ်လုံးမှာရေအဖူအနှဲငယ်ထည့်ပေးပြီးအလူမီနီယံဒါမှမဟုတ်တန်အနှဲငယ်ကိုတင်ပေးပါပြီးရင်အပေါ်ကနေအိုးကိုတင်ပေးပြီးတော့ကျွန်တော်တို့ကမိနစ်30ကြာအောင်ချက်ပါကျွန်တော်တို့ကမိနစ်30ကြာခန့်ချက်ပေးပြီးရင်ရေခဲတစ်တာထဲမှာတနအီခန့်ကြောင်အေးထားပါမယ်ရေခဲတစ်တာထဲမှာကျွန်တော်တို့ကတနအီခန့်အေးခံထားပေးပြီးရင်ကျွန်တော်တို့ကပူတင်းရဲ့အနားသားလေးတွေကိုလက်လေးနဲ့ဖြည်းဖြည်းချင်းခွာပေးပါမယ်ပြီးနောက်ရလာတဲ့ပူတင်းကိုပကံပြားတွေကိုဖြည်းညင်းစွာပြောင်းထည့်ပေးပါအော်ဝေါဝါအခုဆိုရင်အိမ်မှာဖုတ်ဆက်မရှိလဲအိမ်တိုင်းလူတိုင်းအလွယ်တကူလှုပ်ရှားနိုင်မဲ့ပါမုံကာရမယ်ပူတင်းလေးရပါပြီခမာကဲအမျိုးတို့ရေတငယ်ချင်းတို့ရေကျွန်တော်ရဲ့မုန်းလုံးနီးလေးဟင်းချက်နီးများကိုကြိုက်နေတတ်တယ်ဆိုရင် like share and subscribe လုပ်ပေးကြပါအောင်ခမာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခါတွေ့မယ်နော်တတ်တာ